ဟယ်လိုကျွန်တော်တို့ကိုရိုမီနီယာ .com wifi ပို့လာပါအခုကျွန်တော်တို့ကဒီမှာ multi dimensional array လေးရလာပြီမိတ်ဆွေတို့လက်တွေ့လည်းပြပြီဆိုတော့ကျွန်တော်လက်တွေ့ပြမလို့ရတဲ့ဟာတွေခဏပြန်ဖြတ်ထားတာပဲဒါလက်တွေ့ပြဖို့တော့ကျွန်တော် dimensional array ကိုဟို2 dimensional array ကို looping လုပ်လိုက်တာနော်ဒါမှလို့တကယ်တော့တမဆိုဒီလောက်ဆိုကျွန်တော်က2 dimensional array ရပြီရလာရင်ကျွန်တော်မလုပ်မလဲဆိုတော့ set tabs လုပ်တော့မယ်အဲ့တော့မိတ်ဆွေတို့မှာတစ်ချက်ကြည့်လိုက်အခြေအနေကဒီ a ခန်းကိုကျွန်တော်ကပမာထားနေတာလေဆိုတော့ application ရဲ့အဲ့ဒီနေရာမှာလာပြီးတော့ snap နေရာမှာလာထားနေတာအဲ့တော့ကျွန်တော်မလုပ်ရနိုင်မလဲဒါကတော့ဒါကလွယ်သွားပြီcasnia.snap.sctset.txt ဆိုတော့ကျွန်တော် 2 dimensional array ဖြစ်တဲ့ array ရဲ့ row count 0ရဲ့ column count 0ထားပေးလိုက်ပေါ့နော် row count 0 column count 0ဆိုမှမျိုးတစ်ချက်ပြန်ကြည့်ရင်ဘာတွေ့ရမလဲ row 0ကဒီကောင် column count က0ဆိုရင် a ခန်း1ဆိုရင်200ပေါ့အခုကကျွန်တော်0ပဲလိုရတယ်နော်အဲ့လိုပဲကျွန်တော်ကဘာလုပ်မလဲ ca sign cross ကိုလည်းပြောင်းပြတော့မယ်.sctset.txt ဆိုပြီးတော့မလုပ်ထားမှာလဲ ar1 array ရဲ့ row count 1 column count 0ထားလိုက်ဒါအဲ့လိုပဲကျွန်တော် ch emperor emperor ကိုလည်းကျွန်တော်က dot ဆိုပြီး set.txt set tag လုပ်မယ်တို့လည်းကျွန်တော် array ရဲ့ row count 2 column count 0အဲ့မှာ empire ရဲ့ပထမ page စလုံးရမယ် row count 2ဆိုရင်ဘယ်ကောင်ရမှာလဲဒီကောင်ပေါ့အဲ့တော့နောက်ဆုံးကောင်ဒီကောင် column count 0ဆိုတော့ jump jump ဆိုင်ရလိမ့်မယ်အဲ့နောက်ဆုံးတစ်ခုကကျွန်တော်က CA audio wave ကိုလည်း set tag SCT set TST tag AR1 ရဲ့ row count 3 column count 0တဝက်ကိုပြသွားပြီမိတ်ဆွေတို့တစ်ချက်ကြည့်ကြည့်မယ် BR1 လောက်ပြီးတော့မိတ်ဆွေတို့တစ်ချက်ပြကြည့်မယ်အာဘယ်လိုရလဲဆိုတော့သိအောင် snare by မရှိတော့ဘူး snare by ပြသွားပြီကျွန်တော်က set tag ကိုပြန်ပြောင်းလိုက်ခဏစောင့်Okay there we go a can jason mac jack johnson brian adam there we go ကျွန်တော်ကြိုက်တဲ့အချက်ပဲเนาะအဲ့တော့ကျွန်တော်ကဘာလုပ်မလဲဆိုတော့အဲ့လိုရလာတဲ့ခြေနေမှာ target button တရားလေးကိုချက်နှိမ်ကျွန်တော်ကချက်နှိမ်ကျွန်တော်အလက်အရင်ပြပေးမိတ်ဆွေတို့เนาะ on check chain listener နဲ့ on click listener နဲ့ပဲဘာလို့မိတ်ဆွေတို့သဘောပေါက်သွားအောင်လို့အဲ့တော့မှကျွန်တော်ကဘာလုပ်မလဲဆိုတော့သူတို့ကို click နှိမ်ရင်ပြောင်းခိုင်းမယ်ဆိုတော့ဒီပုံမှန်လာကျွန်တော်ယူလိုက်2 dimensional array ခေါ်ပြီးမခေါ်ပြီးရပါအဲ့တော့ CASNIA.SNET.SET on click listener တစ်ချက်ထားမယ် on check chain listener နောက်ပြရင်ကျွန်တော်တုံးရမယ်เนาะလို့ဆိုရင်ကျွန်တော်လိုရအောင်ပဲလုပ်တာ CIC click listener this ပဲပြီးရင်ကျွန်တော် semicolon ခံမယ်ခုလိုရတာမတည်ဘူးကျွန်တော် order နဲ့အခုလိုမရအောင်မရလဲကျွန်တော်ကူးချလိုက်တော့မယ်ကြာပါဆိုလို့မိတ်ဆွေတို့ဘောပေါက်လိမ့်မယ်ဒီချက်ပေါက်ကိုကျွန်တော်လုပ်တာ၂ရက်၃ရက်ရှိပြီ bin i crop bin embora bin audio wave ပေါ့เนาะအဲ့တော့သူတို့ကျွန်တော်တို့က implement method နဲ့ implement method တွေထည့်ရမယ်အဲ့တော့ implement main ကို implement လုပ်ခိုင်းလိုက်ပြီးရင် implement method ကိုထည့်လိုက်အဲ့တော့ checkbox ကို click နှိပ်ပါလုပ်မလဲဆိုတော့ဒီအောက်မှာလာပြရတယ်တရားကျွန်တော်အပေါ်ဆွဲတင်လိုက်ပဲဒီအောက်မှာလာပြီးလုံးမလုပ်ချင်တော့အာညာလေးမှာလုံးလုံးမယ်ကျွန်တော်ကြာအဲ့တော့ဒီမှာ view ကိုကျွန်တော်တို့ကဘာလုပ်ရုံနဲ့ပဲလဲ switch ဆိုပြီးတော့ v.getid ဆိုပြီးတော့ID ကို switching လုပ်မယ်ပါတယ်လဲ case r.id.cas.snap ဖြစ်ခဲ့ရင်အလုပ်တစ်ခုအဲ့လိုပဲ case r.id.cain.crop ဖြစ်ခဲ့ရင်အလုပ်တစ်ခုအဲ့လိုပဲ case r.id.ch emperor ဖြစ်ခဲ့ရင်အလုပ်တစ်ခု line 1 emperor emperor ဖြစ်ခဲ့ရင်အလုပ်တစ်ခုပြီးရင်ကျော်ွား case r.id.ch audio wave ဖြစ်ခဲ့ရင်အလုပ်တစ်ခုထားလိုက်မယ်ဘာလုပ်မှာတော့မဟုတ်ကျွန်တော်ရဲ့ simple library လမ်းခေါ်မယ် my simple library.show bitooks application content အဲ့တော့ snare ကိုနှိပ်ခဲ့တယ်ဆိုရင်ကျွန်တော်က snare မှာရောက်နေတဲ့စာသားကိုပေါ်ပြနေတယ်နော်ပေါ်ပြလဲရရဒါမှမဟုတ်တန်ဖိုးပေါ်ပြလဲရရကျွန်တော်အလွယ်ပဲလုပ်လိုက်မယ် snare ရဲ့စာသားကို row count 0ဒီလိုတော့မလုပ်တည်ဘူးဒါပေမဲ့ကျွန်တော်ပြတာကျွန်တော် hover get text ဆိုပြီးတွားလို့ရတယ် column count 1 0ကိုပြနိုင်ဒါဥပမာပြရတဲ့သဘောပေါ့ဗျာနော်ခဏကြာရင်ကျွန်တော် get text နဲ့လည်းပြပေးမယ် copy ကူးလိုက်မယ်ဒီအောက်ကိုကျွန်တော် copy ကူးယူလိုက်မယ်တင်ကန်းတာတအားကြာမှာဆိုလို့ဒါကတော့တအားလွယ်တဲ့ကိစ္စအချိန်ချင်းကျွန်တော်ပြန်လုပ်နေတာအဲ့တော့ဒုတိယကောင်ကကျတော့ i crop နေရာမှာဝင်လာမယ် by jack junction json method နဲ့ပြီးရင် 2 row count 3အဲ့လိုလုပ်လဲရတယ် save ပြီးတော့ကျွန်တော်က bin လာတစ်ချက်လုပ်လိုက်ရတယ်ဒါဆိုလည်းကျွန်တော်မျှော်လင့်ထားရလို့ပဲ click နှိပ်တဲ့အခါကျရင်ကျွန်တော်တို့ကိုသူ့ရဲ့စာသားတွေကိုလမ်းပေးလိမ့်မယ်ခဏဆောင်ပြီးပါ Okay click နေလိုက်တော့ a ခန်းကို click နေ a ခန်းလို့လမ်းပေးရောပြောချင်တာကတော့ json mark ကို click နေ json mark လမ်းပေးမယ် j
Jack Johnson clean and Jack Johnson lan pay me Brian Adams and Brian Adams pay me now we going to our row count 1 lo to know piao lai me our column count 1 lo piao lai me na ku lo a so yin jaw wa ba ri pya me so sa da ye ma pya me na tru ye value ye phit de column count 1 phit de hey 300 to 200 lo pya lai me tat san ya tan bu no a lo a ra kaung jaw wa ta che run ji me pn run ta che pyan lo me save or pn run ဒီမှာလာပြီးတော့ဒီ tax တွေယူတာကျွန်တော်ခဏကြာတမျိုးပြအောင်မယ်ဒီလိုယူမှမဟုတ် tax ကအာ column နဲ့ဟို tax view ရဲ့လမ်းယူလို့ရတယ်အဲ့တော့ကျွန်တော်က AKO နဲ့ AKA တန်ဖိုးဖြစ်တဲ့200ကိုပြလိုက်မယ်ဂျီစင်မတ်ကိုနဲ့ဂျီစင်မတ်တန်ဖိုးဖြစ်တဲ့300တဲ့300ကိုပြလိုက်မယ်ကွအာပြီးတော့ဒီဟာ Jack Johnson နဲ့ Jack Johnson တန်ဖိုး400ပြလိုက်မယ်Brian Adams and Brian Adams တန်ဖိုး450ပြလိုက်မယ်အဲ့တော့ကျွန်တော်က my library မှာ lamp shop ဆိုပြီးလောက်ထားတာနည်းနည်းပြအောင်โอเคကဲ lamp shop နဲ့ lamp နောက်ဆိုခဏကြာပြင်ရှင်းပြမယ်အဲ့တော့ဒီလိုလဲယူလို့ရတယ်တစ်စားတန်ဖိုးတွေဒါမှမဟုတ်ကျွန်တော်ကဘလို့ယူလို့ရတယ်လဲမယ်ဆိုလို့ကျွန်တော်ပြမယ်အာဒီလိုလွယ်လွယ်ကူပြတခုတော့ပြပြမယ်เนาะ CAS and CAS.getTax.getTax.toString ဆိုပြီးဒီလိုယူလဲရတာပဲဘာမှမထူအတူတူပဲနေတော့အမ်ဟိုဒီနှစ်ခုပြောင်းပြမယ်ပဲနော်နှစ်ခုပြောင်းပြပြီးတော့လက်တွေ့ဆွဲပြမယ် CHI.getTax ပြီးတော့ TXTax.toString ဆိုပြီးပြောင်းလိုက်ပြီး save or ပြီးပြီးရတစ်ချက်လုပ်လိုက်မယ်ဒါဆိုရင်ကျွန်တော်ခဏစောင့်ရမယ်အာ Android virtual device နဲ့ run လိုက်မယ်ဒီမှာတစ်ချက်လာကြည့်မယ် GetTax ဆိုရင်တော့သူ့မှာရှိတဲ့စာသားကိုပေးရပဲအတူတူပဲကျွန်တော်တို့ကဟို array နဲ့ lamp မှာမဟုတ်ဘူးလို့မိတ်ဆွေတို့သိအောင်ကျွန်တော်ပြနေတာနော်အဲ့ဒီ dog ကခဏစောင့်ပါokay အခေါနဲ့အခေါနဲ့ပတ်သက်တဲ့စာရပြရမယ်စာရယူဖို့ကျွန်တော်ခက်နေရဲဘာကြောင့်လဲဆိုတော့အာ exception တစ်ခုပေါ်တယ် main မှာ click button နဲ့ compound မှာမရအောင်ကျွန်တော်က application run time မှာထည့်ထားတဲ့အတွက်ကြောင့် ERY နဲ့ပဲယူလို့ရတယ်လို့ဆိုတယ်နော်အာခဏကြာရင်တော့ကျွန်တော်ရအောင်လုပ်ပြပေးမယ်လို့ဆိုတယ်ကျွန်တော်ဒီလောက်နဲ့ခဏ save ရှော်ရမယ်ဘာကြောင့်လဲဆိုတော့ကျွန်တော်အဲ့ဒါကိုရအောင်လိုက်လို့ရင်တင်ကန်းသားကကျောင်းဟိုပြတ်သွားမှာဆိုလို့နော်မပြတ်အောင်လို့တင်ကန်းသားရယူရချက်လွဲသွားမှာဆိုလို့လို့ဆိုတဲ့အချိန်မှာတစ်ချက်လုပ်ထားမယ် ERY နဲ့ပဲနော်ရရတယ်ကျွန်တော် get thread to string string value တခုတည်ဆောက်ပြီးတော့မရရအောင်ယူလို့ရတယ်01 okay good အဲ့တော့ဒါ click နဲ့ပုံမဲ့တန်ဖိုးကြီးကျွန်တော်မဲ့ကျွန်တော်က click နဲ့စိတ်ဝင်စားဘူးအဲ့ဒီ toggle button လေးကို click နဲ့တာကိုစိတ်ဝင်စားတာ toggle button ပေါ့ဗျာနော် toggle button ခဏကြာရင်ဒီမှာပြန်ပါလေ toggle button လေးကို click နဲ့ဒီမှာရှိတဲ့တန်ဖိုးကြီးချက်လောက်ထားတဲ့တန်ဖိုးကြီးအားလုံးကိုယူယူပြီးတော့တွေ့တဲ့တန်ဖိုးကြီးကိုပေါင်းမိမယ်အဲ့တော့ကျွန်တော်ဘာလုပ်မလဲအလွယ်ပဲတရားကျွန်တော်တင်ပြီးွားရင်သင်ခန်းစာမှာဘာလုပ်ရုံနဲ့မလဲဆိုတော့ on chain listener ထည့်ပေါ့ဘယ်မှာလဲကျွန်တော် btn toggle မှာ pdn toggle.sun on chain listener dict ဆိုပြီးထည့်လိုက်မယ်အဲ့တော့အရင်ဒီလေးချက်ကိုကျွန်တော်စိတ်ဝင်စားတော့เนาะဒီလေးချက်ကို comment ခံခဲ့လိုက်မယ် on chain listener ကိုကျွန်တော်စိတ်ဝင်စားတယ်အဲ့တော့ on chain listener ကိုလာခေါ်ပြီးတော့ add implement method ထည့် okay there we go on chain listener အောက်ဆုံးမှာပေါ်နေတယ်အဲ့အောက်ဆုံးကိုကျွန်တော်မပြတော့ဘူးအောက်မစင်းရင်လို့ဒီပေါ်မှာလာယူထားမယ် on chain listener ဒီကောင်တွေခဏ off ထားလို့ရတယ်ကျွန်တော်okay good အဲ့တော့ on chain listener ကို click နေတယ်ကျွန်တော်တို့ဘာလုပ်မှာလဲဘာမှမလုပ်ဘူးကျွန်တော်က on chain listener ကိုစိတ်ဝင်စားအောင်ကျွန်တော်စိတ်ဝင်စားတာဟဲ့ဒီ chat လေးခုဖြစ်တဲ့ sys net ရဲ့ sys iron crow ရဲ့ sys empire ရဲ့ audio wave ရဲ့မှာ chat လုပ်ထားလားမလုပ်လားဒါစစ်မှာအဲ့တော့စစ်မယ်ဆိုရင်ကျွန်တော်တို့ဘာလုပ်ပေးရုံနဲ့မလဲchack check chack check it item လို့ပဲကျွန်တော်စစ်လိုက်တယ်အဲ့မှာကျွန်တော်က view တွေ lamp edit text တွေ lamp ပေးမယ်ဥပမာအရင်ဆုံးကကျွန်တော် chack sys net ကို lamp ပေးမယ်အဲ့တော့ဒီ method ကိုကျွန်တော်အောက်မှာလာတည်ဆောက်လိုက်မယ်အဲ့ဒီ method မှာကျွန်တော်ဟို sys snare လို့ပြောပဲနဲ့ ch လို့ပြောထားလိုက်နော်အဲ့တော့ sys snare ကိုလည်း save ရမှာဖြစ်တယ်လို့ generate တန်ဖိုးကိုလည်း save ရမှာအဲ့တော့ကျွန်တော် generate တန်ဖိုးကို save ဖို့လေးခုပြောင်းလုပ်လိုက်မယ်၃လေးတန်ဖိုးရပါလေ ch i crop ပြီး ch emperor ch emp our emperor ပြီး ch audio wave ကျအဲ့တော့ဒီလေးခုကို save မယ်လေးခု save လို့ကျွန်တော်ကရလာတဲ့တန်ဖိုးသူတို့ချက်ထားရဆိုရင်ဘာလုပ်မလဲကျွန်တော် variable တစ်ခုတည်ဆောက်မယ် integer data type pivdp serial count ဆိုပြီးတော့ is equal to 0လို့ထားထားလိုက်မယ် okay အဲ့ဒီ count တွေကို lambda တန်ဖိုးတွေထည့်နေမယ်အဲ့တော့သူတို့ချက်မဲ့ count လာကြည့်မယ်လာဒီမှာပေါ့နော်အဲ့တော့ if အကယ်၍များ ch. is check it သူတို့ချက်ထားလားမချက်ထားလားစစ်တာနော် ch ဆိုတော့ပထမ ch ကဘာဖြစ်မလဲပထမရောက်လာတဲ့ ch က snare ဖြစ်မယ်ဒုတိယရောက်လာတဲ့ ch က iron crow တတိယ emperor stoda ca က audio wave အဲ့တော့အကောင့်တွေကိုချက်ထားလိုက်မှတော့တခုစီစစ်စီရောမှာပထမတစ်ချိန်ပို့ရင် snare ကိုစစ်စီမယ်ဒုတိယတစ်ချိန် icon ကိုစစ်စီမယ်ပေါ့နော်အဲ့တော့ချက်ထားခဲ့တယ်ဆိုရင်တော့ဘာလုပ်မှာလဲ
account x equal to ဆိုပြီးတော့ count number တွက်မယ် count number plus x equal to ပေါင်းထည့်မယ်ဘာကနေပေါင်းထည့်မှာလဲဆိုတော့ကျွန်တော်တို့က ary snare ပထမတန်ဖိုးဆိုရင် snare တန်ဖိုးက ary 0ပေါ့နော်ဒုတိယတန်ဖိုးဆိုရင် ary 1အဲ့ဒါတွေကိုကျွန်တော် dynamically ရအောင်လုပ်ရမယ်ဒီတော့ dynamically ရအောင်ဆိုတော့ ch1 count ary ရဲ့ index number ဒီကိုပေါင်းထည့်ရမှာကျွန်တော်ဒီနံပါတ်ကိုပေါင်းထည့်မယ်ဆိုတော့ဒီကောင်ကပထမဆိုရင် snare ဆိုရင်ကျွန်တော် 0.1 ဖြစ်နေမယ်တန်ဖိုးကအဲ့တော့ကြတော့ကျွန်တော် dynamically မဖြစ်တော့အဲ့တော့ကျွန်တော်ချက်ထားမှချက်ထားလားစစ်ဆေးမယ်ဆိုရင်အဆင်မပြေတဲ့အတွက်ကြောင့်ကျွန်တော်နောက်တနည်းနဲ့လုပ်ပြမယ်ဥပမာကျွန်တော်စဉ်းစားမိတယ်နော်အဲ့တော့ကျွန်တော်စိတ်ကူးနေပဲတင်ခန်းလာရေးလုပ်မယ်အဲ့တော့ get id ဆိုပြီးတော့ id line ကိုပဲကျွန်တော်တို့အဲ့ဒီ id ကိုမှ switch in လုပ်မယ် ch.get id ဒီမှာချက်ပေါက်ကျွန်တော် id line ပို့တာပါမားလို့လေsorry if မဟုတ် switch ဖြစ်ရမှာswitch ch.get id ရလာတဲ့ id ကိုကျွန်တော်အရင်လမ်းယူမယ်ပြီးရင်အောက်က case အတိုင်းပဲဒီလိုလေးဒီဟာလေးတစ်ချက်လာကူးချလိုက်မယ်ပြန်ကျွန်တော်ဒီ switch အတိုင်းပဲ switch နဲ့ case အတိုင်းပဲနော်အဲ့ဒါလေးတစ်ချက်ကူးချလိုက်မယ်ပြီးတော့ဒီ switch နဲ့ case မှာလာထည့်ပြီးလာလိုက်မယ် okay လုံးမဲ့လောက်ကဒီလို့တင်မဟုတ်တစ်ချက်ဖြတ်ထားလိုက်ကျွန်တော်တကယ်လို့များ check ခဲ့ check box က check ခဲ့တဲ့ box က ch box ကိုဆင်မှာ ch free မဟုတ်ဒီ DCH ရဲ့ case switch case ကိုဆက်တာတော့ ID ကိုလမ်းယူပြီးတော့ switch case နဲ့ဆက်တာအဲ့တော့ snare ဖြစ်ခဲ့ရင်ဘာလုပ်မှာလဲဆိုတော့ကျွန်တော်တို့က CUID count CUID count plus x equal to ary ary index 0ရဲ့index row count 0ရဲ့ column count 1ကိုကျွန်တော်တို့ပေါင်းထည့်မယ်ဒါပေမဲ့ဒီကကျွန်တော်တို့ကမြင်တာ row count 0ရဲ့ column count 1ဆိုတော့ဒါကိုမြင်တာပေါ့ထုခံတော့ရမယ်လို့ထင်တာအဲ့တော့ data table ကုန်းနဲ့ဆိုတော့ string ဖြစ်နေအောင်ပဲဆိုသတိထားမိရမယ် string ဖြစ်နေပေါင်းထည့်လို့မရဘူး integer count count integer data အဲ့တော့ကျွန်တော်က hey string တန်ဖိုးကို integer တန်ဖိုးဖြစ်အောင်ပြောင်းမယ်ပြောင်းရလို့လည်းပဲ parse pass parse pass int align one par ပဲဆိုလို့ရှုပ်သွားမှာဆိုတော့ကျွန်တော်ဒါကိုခဏပြန်ဖြတ်ထားမယ်ဖြတ်ထားပြီးတော့ parse pass int integer pass in ဖြစ်အောင်ကျွန်တော်မာတာ int g ရ integer pass in ပြီးရင် ar1 ရဲ့ row count 0 column count 1 ကိုကျွန်တော်လာပေါင်းထည့်ပေးမယ်ကဲရပြီအကယ်လို့များ i crop ဖြစ်ခဲ့ရင်ကျွန်တော်ဘာလုပ်မလဲအာခဏလေးကျွန်တော်ဖုံးလာလို့ i crop ဖြစ်ခဲ့ရင်ညတော့ရတယ်ကျွန်တော်မရက်ဘူး 1.1 ဆိုပြီးတော့ row count 1 column count 1 ကိုဒီကောင် row count 1 json map auto sorry json map နဲ့300ရှိရတယ် row count 1 column count 1ဆိုတော့300ပေါ့အဲဒါကျွန်တော်ခဏရက်မယ်ဖုံးလာနေလို့okay good အဲ့တော့ row count တကယ်လို့ i crop ဖြစ်ခဲ့တယ်ဆိုရင် 1.1 column 1 1 1ရဲ့1ပေါ့အဲ့ဒါဆိုရင်ကျွန်တော်ကဒီမှာလာပြီးတော့ impar ဖြစ်ခဲ့ရင်ပါလုံးမလဲ column ဟို row count 2ရဲ့ column count 1ကိုယူမယ် audio wave ဆိုရင် row count 3ရဲ့ column count 1ကိုယူလိုက်မယ်အဲ့ဒါဆိုရင် screen count တွေကိုပေါင်းထည့်သွားလိမ့်မယ်ဒါပေမဲ့ပြဿနာတစ်ခုရှိနေလိမ့်မယ်ဘာလဲဆိုတော့အမြဲတမ်း count တန်ဖိုးကမပြောင်းမဲနှိပ်တိုင်းပေါင်းထည့်ခံနေရမယ်အဲ့တော့ count တန်ဖိုးအမြဲတမ်းမပြောင်းမဲပေါင်းထည့်မနေရအောင်count x equal to 0လို့စပြီးတော့ method တွေကိုမခေါ်ခင်မှာလာပြီးတခါတည်းပြောင်းထားမယ်เนาะ okay ပြီးရင်ကျွန်တော်ဘာလုပ်မှာလဲ toggle button ကို click နှိပ်တာနဲ့အဲ့ဒီတန်ဖိုးကိုရလာရ reset တန်ဖိုးကိုပေါ်ပြပေးမှာလေเนาะအဲ့တော့ my simple simple library.showbitbook ဆိုပြီးတော့ get application contact message ကြတော့ message ဆီယူနီကောင်းလို့လုံးလို့မရအောင်ကောင်းလို့လုံးရင်ကျွန်တော်အမှားပြလိုက်မယ်ဘာကြောင့်လဲကောင်းက integer value ကျွန်တော်တို့က message string value လို့တာအဲ့တော့အဲ့ဒါ sci string.value of ဆိုပြီးတော့ဒါက sci string dot value of ဆိုပြီးတော့ပါဝပေးလိုက်ရမယ်လေ count ကို string value ပြောင်းပြီးတော့ပေးလိုက်ရမယ်အဲ့တော့ say all ဆိုပြီးကျွန်တော် bin run တစ်ချက်လုပ်ကြည့်မယ် okay ခဏဆောင်ရင်ကျွန်တော်တို့ application စရမယ်လေချက်နေတဲ့အချိန်မှာသူဘာအလုံးမမလုပ်ဘူးဒါပေမဲ့ချက်ပြီးသွားတဲ့အချိန်မှာတော့ click နှိပ်လိုက်ရင်အလုပ်လုပ်လိမ့်မယ်နော်toggle button click နဲ့ဒီအချိန်မှာဘာမှမလုပ်ဘူးကျွန်တော်အခု AKG စင်မတ်ရဲ့ပေါင်းမယ် toggle button နှိပ်လိုက်ရင်အမားပြနေတယ်ကျွန်တော်ဘာကြောင့်မားတယ်တစ်ချက်သွားကြည့်မယ် count plus x equal to snare ch.get id ch.get id ကျွန်တော်ဘာမှမားတယ်ဒီမှာတစ်ချက်ကြည့်မယ်invalid 200တယ်ကျွန်တော်တို့မှာ space bar ပါနေလို့ခဏတန်ဖိုးမှာเนาะခဏတန်ဖိုးတွေမှာ space bar ပါနေတယ်အဲ့ခဏတန်ဖိုးတွေမှာပေါ့ space bar ပါနေတယ်အခုဟိုကျွန်တော် looping လုပ်တော့ဒီမှာတော့မပြဥပမာမှာတော့မပါဘူးဗျာเนาะဒါပေမဲ့တကယ်ကျွန်တော် looping လုပ်ပြီးဖတ်တဲ့အခါမှာ space bar ပါတော့ a space bar တွေကိုတွားပြီးတော့ကျွန်တော်တို့က array 2. array ရဲ့ root count 0 column count 1 ကို dot ဆိုပြီး trim train လို့ကျွန်တော်ညှိလိုက်မယ် train ဆိုတာ space bar တွေကိုဖြတ်ထုတ်တဲ့ method လीเนาะ dot trim train
string value switch id ตะเกลือตะคู่นึกแค่เลยเราจะเซฟเสียอ่ะไอเดียที่กองพิกเขียนพี่แล้วอิสเช็คเก็ตเพียงอ๋อโอเคก็จังหวะที่เช็คเช็คลงท่าเราไม่เข้าเพียงเนาะเช็คลงท่าเราไม่เสียเสียอะไรเพียงเราจะเช็คลงท่าเราไม่เข้าท่าเราเสียเสียไปเอาไหมif case.id ตัวสูบิโอตัวกูจะเอาเช็คลงท่าเราไม่เข้าท่าเราจะมาเสียเสียไหมif อะไรเนี่ยในเด็กแล้วพวกเราหอบี if อะไรเนี่ย ch s and i is net dot is check เกลือจะเอาไป is check เกลือที่มาลาวิเทไลไหม check เกลือมาจะเอาบ่าว check สูบิโอ ไปเดี๋ยวเช็คลงทางมาบ่าวไหมดูดูไปเอามาเลยจะว่าif อะไรเนี่ย ch i cross dot is check is CGCKD ดังนั้นทีนี้เราตัววัดจะนี่เราไม่เข้าบูดังนั้นจะเราเอามีพิเศษอะไรแบบนี้ต่อหน้าอู is check เกี่ยวกับเราดังนั้นเราเรียก if เนี่ยทัศน์เสร็จท้ายไปเรา if เกี่ยวกับเนี่ยเรียก ch emperor dot is CGCKD check it check เราท้ายส่วนเป็น if เกี่ยวกับเนี่ย ch oriwega dot is CGCKD check it ชักเลือกทำมาเป่าแทนไหมน้ำมือสูบเป่าไม่เท่าน้ำมือสูบจังหวะลุลี่เอาอีเป่าแทนนี่เนาะแต่มือเดียวจะอาเมียนะไม่ใช่รู้นั่นเนี่ยเมียนะจะเนาะเอามาอยู่พิซซี่ลาบูเรลูซาวนี่อยู่แต่ส่วนน้อยจะเนาะมีอะไรทายได้ยันนั่งเราเด็ดแล้วอีกครั้งจะเช่นนี้โอเคนี่แหละนี่ยาชีสมันเนี่ยตัวนี้นี่ยาตัวนี้เป่าเราง่ายอ่ะนี่ยาตัวนี้เป่าเราง่ายอ่ะนี่เนาะ จากช่วงสมัยป้อมไปส่วนใหญ่เรียนตัวกู้ยามะปีเราจะรู้ว่าเราต้องพร้อมอะไรมาป้อมไปตัวทั้งตัวงานอะไรยามะพร้อมอะไรเพียงกู้อะไรเพียงเพียงไหมจริงๆมากกว่าเพียงกู้อะไรมาตัวงานเราต้องชอบอะไรยามะสารพิบอมยามะจริงๆมีอะไรเดี๋ยวมาเล่าให้ฟังกูแล้วว่ากูรู้มีอะไรดอกกุมารอารมณ์มาว่าบี